休みの日にするビロ、ペイヤやってやまするビロチパリ。たすいん、ティーキャンセコマをプロミューチャーハルティアムレサティゴテ、タイテリオパチチア。映画を見に行きました。よしんじぼとあけばれ。かんせやろ、よしんじぼとあけれするビロヘンピライディ。たすいん、ティーラセマ、ティーキャンセコマボロ、ペイヤティマコパロケレスレジャーハリウ、タパトウ、ジョピアリピムラ、タムウエタパトウアニゴコ、ミライカマコア、ジャンピアリピムラサティゴテ、コシマリオパチチア。あなたは最近休みの日に何をしましたか？あなたはみんなあれ最近あくらたのぶの休みの日にベイヤディマあれ何をしましたか？パリルケドレあたすいのデジャビディラセマがベイヤディマパオロケレスとみゃおみれかまぶるみやめるなどくわごわにぶぴんぴえかんぶるぴめぴなとみゃぴりはごわにぴろまぶるなれたぼぱおろあむれさしやりをディラセマデジャビマぴぱれသာဆိုရင်ဒီကန်ဆာကွန်တင်ပြီးဆိုရင်ကိုဘကနေပြီးဘာလို့လုံးလို့ရမလဲဆိုတာဒီဘို့အတွက်ကန်ဒူးလေးတွေကိုကြည့်ကြည့်ရအောင်ကန်ဒူး87 休みの日にしたことを質問された時簡単に答えることができる休みの日にベイヤディマパロケレスレハゴコウミラケメスインコアニビロマレレグググネピンチナイレメエラーロガンドゥー87なるくガンドゥー82をကြည့်ကြည့်ရအောင်休みの日にしたことやその感想を質問したり質問に答えたりすることができる休みの日にほんのペイヤティマディガンドゥネパタタイコのペイヤティマロケアニメサインリメブノあのこのセンニカレトゥトゥベペイヤマロケアケサネパタビロエイロケアヤボコエイ感想アトゥエイミンゴパルタイソコアニプヨピアマタマムホレタパトゥアニビロコミラエカマレコアチナイロကိုယ်လည်းတစ်ဖက်သို့မေးခွန်းပေးရဲလုပ်နိုင်လိမ့်မယ်။ဟဲ့မလို့ပြီးတော့ Kanto 83ကိုကြည့်ကြ။ SNS の簡単な書き込みを読んで写真の手掛かりに何をしたかを理解することができる。SNS ほんのソーシャルメディアပေါ်မှာ簡単な書き込みလလကူကူနဲ့ရေးထားတဲ့ post ပေးရှိလိမ့်မယ်။အဲ့ဒါလေးကိုဖတ်ပြီးသွားတဲ့ခါကျတော့အောက်မှာဓာတ်ပုံမှာပါတယ်ဆိုရင်အဲ့ဓာတ်ပုံရဲ့အကူအညီနဲ့ဘာလုပ်ခဲ့တယ်ဆိုတဲ့ဟာကိုတဲ့တစ်ဖက်သူကတစ်ဖက်သားကဘာလုပ်ခဲ့တယ်ပြည့်ရမှာဘာလုပ်ခဲ့တယ်ဆိုတဲ့ဟာကိုနားလည်သဘောပေါက်နိုင်ပါလိမ့်မယ်တဲ့ဒါကတော့ရုံမှုပိုင်းပဲဖြစ်ပါတယ်ပြီးတော့ Kanto 84ကိုကြည့်ကြည့်ရအောင်身近な施設の料金表を見ていくら払えばいいかわかるเนาะ तू ကကြတော့ဘာလဲဆိုတဲ့ခါကျ तू ကလည်းအဖတ်ပဲပေါ့เนาะအဲ့ဒါမှ तू ကဘယ်လိုမျိုးဖတ်လဲဆိုတော့ဒီကိုယ့်ရဲ့အနီးအနားမှာရှိတဲ့အသုံးဆောင်ဒါမှမဟုတ်ရင်အဆောက်အုံဟုတ်နော်အဲ့လိုနေရာကြီးရဲ့ဘာလဲဆိုတော့အခကြီးငွေဟုတ်နော်အခကြီးငွေကိုဖတ်ပြီးသွားတဲ့ခါကျရင်ဘယ်လောက်ပေးရမလဲဆိုတာနားလည်နိုင်နေမယ်တဲ့ဥပမာပြောရမယ်ဆိုရင်တော့ကိုကနေပြီးတော့မှဒီဂျပန်ရောက်တဲ့ခါမှာကိုနဲ့နေထိုင်တဲ့အနီးအနားမှာကဖေးလေးတစ်ခုရှိမယ်ဒါဆိုရင်အဲ့ကဖေးကိုတွားရပဲဖြစ်ဖြစ်အဆောက်အုံဟုတ်နော်အဲ့ရဲ့အဲ့အဆောက်အုံမှာပေါ့နော်ကိုကနေပြီးတော့မှချော်ရီစားမယ်ဘယ်ကူကလုပ်မယ်ဆိုရင်ဘယ်လောက်ကြောင်လဲဆိုတာသိလိမ့်မယ်အဲ့လိုမှမဟုတ်ဖ ೇನೆ ကိုကနေပြီးတော့မှဒီငါးပြားတိုက်ဒီပါလေတောင်းမယ်ဆိုရင်အဲ့ငါးပြားတိုက်ကိုတောက်ဖို့အတွက်ဘယ်လောက်ပေးရမလဲဆိုတဲ့ဟာလေးရေးထားလေးရှိမယ်အဲ့ဟာလေးကိုကြည့်ပြီးတော့မှကိုကဘယ်လောက်ပေးရမလဲဆိုတာနားနေနိုင်မယ်ဆိုတာကိုဒီ84ရနေပြီးတော့ဖြောပြထားတာရပါတော့ပြီးတော့နောက်ဆုံး85ကိုကြည့်ကြည့်အောင် issue ni dekakeda hito ni ato kara kanso wo kaita kandan na message wo okuru koto ga dekiru ကိုကကိုနဲ့အတူတူအပြင်သွားလိုက်တဲ့သူရှိလိမ့်မယ်အဲ့လိုကိုနဲ့အတူတူအပြင်သွားတဲ့သူပေါ့နော်ဒီအပြင်ကနေပြန်လာပြီးရနောက်မှာဒီနေ့တော့သူနဲ့အတူတူအပြင်ထွက်ခဲ့တဲ့အပေါ်ကိုရဲ့အသွေးမျိုး message နဲ့ဟုတ်နော်ဘာလို့ဆိုတဖက်သူပို့မယ်အဲ့ဒါကတော့85ကတော့ typing နဲ့ပတ်သက်တဲ့ဟာဖြစ်တယ်ဟဲ့မနော်ဒါဆိုရင်ဒီအခန်းဆက်ခွန်တင်လိုက်တာနဲ့ကိုဘက်ကနေဘာကြီးလုံးလို့ရမလဲဆိုတော့စကပြောနဲ့မကဘဲနဲ့အဖတ်တင်မကဘဲနဲ့ typing ရိုက်တဲ့ဟာကကိုဘက်ကနေလုံနိုင်လိမ့်မယ်ဘယ်လိုမျိုးရရလဲဆိုတော့ပေးရမှာဘယ်ဟုတ်သွားခဲ့တယ်ဆိုပြီးတော့ကို့ကိုမေးလိုက်ခါမှာကိုကနေပြန်ဖြေနိုင်လို့ကိုကနေတဖက်တောင်မေးခွန်းနေမိနိုင်လိမ့်မယ်ဒါဒီမဲ့လားဆိုတော့မဟုတ်သေးဘူးကိုရဲ့အနီးပတ်ဝန်းကျင်မှာရှိတဲ့အဆောက်အုံအသုံးဆောင်ပစ္စည်းတွေရဲ့ပမာဏကိုကြည့်ပြီးသွားတဲ့ခါကျရင်ကိုကနေပြီးတော့ဘလော့ပေးရမှာဆိုတော့သိနိုင်လိမ့်မယ်ဥပမာဆိုရင်တိရစ္ဆာန်ဥယျာဉ်သွားမယ်မြန်မာမှာဆိုတိရစ္ဆာန်ဥယျာဉ်သွားမယ်ဆိုရင်တိရစ္ဆာန်ဥယျာဉ်ရဲ့အပေါက်ရဲ့အရှိမလူကြီးဆိုရင်ဘလော့ကလေးဆိုဘလော့ဆိုပြီးတော့ဈေးနှုန်းလေးကိုကတ်ထားရလိမ့်ရှိရမလားအဲ့ဒါကိုကြည့်ပြီးတော့ကိုကနေပြီးတော့မှ
အာလူကြီးဆို2000ဒါဆို2000ပြီးလိုက်တယ်အဲ့လိုမျိုးပဲဂျပန်မှာလေတခုခုသွားကျင်တယ်ငါပြလိုက်တွေသွားမယ်ဒါမှမဟုတ်အနုပညာပြလိုက်တွေသွားတဲ့အခါမှာလက်ဆံပေးရတယ်အဲ့ဒီခါမှာမြန်မာမှာလူမျိုးပဲလူကြီးဆိုဘလောက်ကလေးဆိုဘလောက်တယောက်ဆိုဘလောက်ဆိုရေးထားတဲ့ဟာလေးရှိလိမ့်မယ်အဲ့ဟာလေးကြည့်ပြီးတော့ကိုယ့်ဘက်ကနေတော့ဘလောက်ပြရမစွာနားနေနိုင်လိမ့်မယ်ဒါဒီမဲ့လားဆိုတော့မဟုတ်သေးဘူးအတူတူသွားတဲ့တငယ်ချင်းကိုလည်းပဲဒီနေရာတော့မင်းနဲ့အတူတူသွားခဲ့တဲ့အတွက်ကြောင့်မလို့ဘလို့ဘလို့ကိုယ့်ဘက်ကနေခံစားရတယ်ဆိုတဲ့အသွေးအမြင်တွေကို message ရိုက်ပြီးတော့ပို့နိုင်တာလေကိုယ့်ဘက်ကနေပြီးတော့လုပ်နိုင်လိမ့်မယ်နော်အဲ့ဒါတော့ဒီခန်းစခွန်တင်လိုက်တာနဲ့ကိုယ့်ဘက်ကနေပြီးတော့လုပ်နိုင်မယ့်အရာတွေပဲဖြစ်တယ်ဟဲ့မနော်ဒါဆိုရင်ဒီနေ့တက်တင်ခန်းစာလေးကတော့ဒီလောက်ပါပဲကြမင်းနဆဲမတာ second ရဲ့ပထမအဦးဆုံး grammar pattern ကိုပြပြပေးမှာဖြစ်ပါတယ်စကြည့်အောင်အခန်းစက္ကွန်မှာဆိုရင်ဘယ်လိုမျိုး grammar pattern တွေသင်ရမလဲဆိုတဲ့အခါကျရင်နာနီမို့ဒိုကိုနီမို့ plus bad masen dishta ဆိုတဲ့ grammar pattern သင်ရမှာပါသူကတော့ဘယ်အခါမှာသုံးလဲဆိုတော့ဘာမှမလုပ်ခဲ့ဘူးဒါမှမဟုတ်လေဘယ်မှမသွားခဲ့ဘူးဆိုပြီးပြောတဲ့အခါတဲ့ဘာလို့မေးချင်တာလဲဆိုတော့တကယ်ကိုကဂျပန်မှာပေါ့နော်အလုပ်သွားလုပ်မယ်ဟုတ်နော်အလုပ်လုပ်တဲ့အခါမှာပိတ်ရက်ဆိုတာရှိရမလားပိတ်ရက်မှာကိုကနေပြီးတော့မှဒီဘယ်လိုပြောမလဲကိုတငယ်ချင်းကနေပေါ့နော်ကိုပိတ်ရက်မှာဘာလို့လုတ်ခဲ့လဲလို့မေးတဲ့အခါမှာကိုကဘာမှမလုတ်ခဲ့ဘူးဘဲမှလည်းမသွားခဲ့ဘူးဒီတိုင်းပဲအိမ်မှာပဲအာမုတ်စားလိုက် TV ကြည့်လိုက်စာအုပ်ဖတ်လိုက်အဲအဲ့လိုမျိုးပေါ့နော်ဘဲမှမသွားခဲ့ဘူးဆိုပြောတဲ့အခါမှာကိုကနေဘယ်လိုပြန်ဖြေတဲ့အခါမှာသူကသုံးပါညမနော်ပိတ်ရက်မှာတငယ်ချင်းကနေကိုတခုခုဘာလို့လုတ်ခဲ့လဲပိတ်ရက်မှာလို့မေးတဲ့အခါကျရင်ကိုကဘာမှမလုတ်ခဲ့ဘူးဆိုရင်ဒီကောင်သုံးလို့ရတယ်အကေမကွာပရမတနေရသွားခဲ့တယ်ဆိုရင်တော့ကိုသွားခဲ့တဲ့နေရာကိုပြောလိုက်ရပြီဟုတ်နော်အဲ့လိုမဟုတ်ဘဲနဲ့ဘာမှမလုပ်ခဲ့ဘူးဘယ်မှမသွားခဲ့ဘူးလို့ပြောချင်တော့ဒီ grammar pattern သုံးပြရမယ်တဲ့ကြည့်ကြည့်အောင်အေးကနေပြောတယ်ယာစမီဝနာနီဝရှိမရှိတာကယာစမီဝပရကတဲ့နာနီဝရှိမရှိတာကဘာလို့လုပ်ခဲ့လဲပရဆိုတာပြီးသွားပြီဟုတ်နော်ဒီရုံးပြန်တက်တဲ့အတွက်ရောက်လာဖြစ်တဲ့အတိတ်ကဟာကိုပြောတာဖြစ်တဲ့ကြောင့်မလို့မရှိတာကိုသုံးထားတယ်ရမနော်ဟိုက်အဲ့တော့ပြန်ဖြေတဲ့သူကလည်းနာနီမိုရှိမာဆန်ဒက်ရှတာဒက်ရှတာထည့်ထားတယ်ဘာလို့လဲဆိုတော့ပြီးခဲ့ပြီးသားအတိတ်ကိုပြန်ဖြေရမလို့နာနီမိုရှိမာဆန်ဒက်ရှတာဘာမှမလုပ်ခဲ့ဘူးဤရဲ့တဲ့ယူခရီရှိမာရှတာအိမ်မှာပဲအေးစစ်စစ်နေခဲ့တယ်ဟဲ့နော်ယူခရီရှိမာရှတာဆိုတဲ့အတိတ်ပဲအေးစစ်စစ်နေတယ်ဆိုတဲ့အတိတ်ပဲနောက်တစ်ခု ace ကပြောတယ် thank you wa ဒုက္ကနီ行きましたか thank you ဆိုတဲ့ပိတ်ရက်ရှိဟုတ်နော်3-5 ရက်လောက်အဲ့လောက်ဇက်တိုက်ကြီးပိတ်တဲ့ဟာကို thank you လို့ခေါ်တယ်။ thank you ကဒုက္ခနေ行きましたかတဲ့။ပရက်ရှင်မှာဘယ်ကိုသွားခဲ့ပါသလဲတဲ့။အဲ့တော့ဝိုင်းကပြောတယ်။ဒုက္ခနေမှု行きませんでした。ဘယ်ကိုမှမသွားခဲ့ဘူး။ပြီးပြီးသားဟာတွေပြောတာဖြစ်တဲ့ကြောင့်မလို့အကုန်လုံးက past tense နဲ့ဆုံးထားတယ်။ပြီးသွားရင်ကိုကဘာမှမလုပ်ခဲ့ဘူး။ဘယ်မှမသွားဘူးဆိုတော့ပြောတဲ့အတွက်ကြောင့်မလို့အငင်းနေတုံးထားတယ်။အဲ့တော့နာနေမှုဒုက္ခနေမှုဆိုတဲ့ grammar pattern ကိုသုံးရင်နောက်ကအငင်းလိုက်ပေးရမယ်။ဟုတ်နော်။ဘယ်အခါမှသုံးလဲဆိုတော့ပေးရတယ်မကိုဘာမှမလုပ်ခဲ့ဘူးဘဲမှမသွားခဲ့ဘူးဆိုပြီးတော့မှသူများမေးတဲ့မေးခွန်းကိုကိုကနေပြန်ဖြေတဲ့အခါမှာတုံးတယ်ရမယ်နော်ကဲအားဆိုဒီနေ့တက်တင်ခန်းစာလေးကတော့ဒီလောက်ပါပဲကြမင်းနဆဲမတာအားလုံးပဲမင်္ဂလာပါဒီနေ့ကတော့အခန်းစက်ခွန်ရဲ့နှစ်ခုမြောက် grammar pattern လေးကိုပြပြပေးမှာဖြစ်ပါတယ်ကြည့်ကြရအောင်နှစ်ခုမြောက် grammar pattern ကတော့ကာလပြခြင်းပဲဖြစ်ပါတယ်ကာလပြခြင်းကလည်းအရေးကြီးတယ်ပေါ့နော်။ဘာလို့အရေးကြီးလဲဆိုတော့ဥပမာအတိတ်တုန်းကဖြစ်ခဲ့တဲ့ဟာဆိုရင်မြန်မာမှာဆိုရင်ခဲ့တယ်တုံးပြရတယ်။အဲ့လိုမျိုးပဲလက်ရှိမှာဖြစ်တယ်ဆိုရင်တဲတုံးတယ်ဟုတ်နော်။အဲ့လိုပဲဂျပန်စာမှာလည်းအတိတ်မှာဖြစ်တယ်ဆိုရင်အတိတ်ရဲ့ပုံစံလက်ရှိမှာဖြစ်တယ်ဆိုလက်ရှိရဲ့ပုံစံညင်းမှာဆိုရင်ညင်းတဲ့ပုံစံအဲ့လိုမျိုးလေးကိုတေချာလေးတုံးပြရတယ်။အဲ့ဒါမှကြာရင်ကိုပြောတဲ့စာကြောင့်ကမှန်ကန်မှာဟုတ်နော်။အဲ့တော့အခုဒီနေ့ကကာလပြခြင်းနဲ့မှသူကအတိတ်ရဲ့ညင်းတဲ့ပုံစံကိုပြပြပေးမှဖြစ်ပါတယ်ကြည့်ကြည့်ရအောင် bath တည်ဆိုရင်ဝတ်တရှိတော့အတိတ်တောင်းအဟောင်ပြောခြင်း master တုံးပြရမယ်ဥပမာမနေ့ကစာချက်ခဲ့တယ် kino bankyo shimashita master နဲ့ဆုံးနေဆိုရင်အဲ့ဒါကအတိတ်ကိုပြောတာဖြစ်ပြီးတော့အဲ့အတိတ်မှာလုပ်ခဲ့တဲ့အရာကိုပြောတာဖြစ်ပါတယ်နောက်တစ်ခုက masen deshita masen deshita ဆိုရင်တော့အတိတ်တောင်းကမလုပ်ခဲ့တဲ့အရာကိုပြောတာဖြစ်ပါတယ်ဥပမာ昨日勉強しませんでした。マニア参加できる。だそうい、とマニロンがも抜けてたを言う。あろさちゃんてちゃんやそうがマスターしにあていとんが抜けてたはしてびろ。マセンでしたそうい、も抜けてたはして。とはろぶとどれそうろバフあてば。なとくはイエチティ。イエチティまそうい、あていとんがはそうい、カッターです。あていやあにんそうい、くなカッターですをとんでやばめ。うばまマニア抜けて。
昨日暑かったです。むにゃむぶげむすに昨日暑くなかったです。あるぴったまは。てかわらいやつてていべとはまわおのいやつてまずといいれをひょびろまてててとんびやみ。てかわたしはバフまたとんらいろみやぶ。バフすいんバフとはいやつてすいいと。たさやたさやとはたまたれぽんせんりしえてじゃむろ。だりろままべねてちゃりとんたあん。りちんはぶろどばめ。はぴな。じゃだすいんなおじやお。နာချစ်တဲ့နဲ့နာရတော့အတူတူပဲပေါ့နော်အဲ့တော့ကြောင့်ဒီမှာပတ်တန်သွားပြီးတော့တူမြတွေ့ရမယ်တခုလေးပဲမတူတာကနာချစ်တဲ့ဆိုရင်ကိုကအတိတ်ကိုပြောရမယ်ဆိုရင်နာလေးကိုအရင်ဖြုတ်ပြီးမှဒီကောင်မျိုးပေါင်းပြီးတော့တုံပေးရမယ်နောက်ဆိုရင်တော့ဘာမှလုပ်စရာမလိုတခါတည်းတန်ပြီးတော့မှပေါင်းလိုက်လို့ရမယ်ဟုတ်ပြီနော်ဥမာဝတ္တရှိတို့ကကြည့်ကြည့်ရအောင်နာတိုင်းဟန်နာပြန်မန်းတော့ဆိုရင်ဟာမနေ့ကပြန်မန်းခဲ့တယ်ခင်တို့တိုင်းဟန်ဒေရှတာအမှဆိုရင်大変なそれはね、なぴょったびろま、でしたりばんらへんしけら。きの、大変じゃなかったです。ろぴょらへんじゃろ、むにゃ、まぴんぱんけうしだめ。やめの。なとこはな、なんすいん。きの、あめでした。むにろが、もやけり。きの、あめじゃなかった。むにろが、もみやけぶ。あるにぼ。やめの。じゃだすいんてかんら、かがてあじんしびろ。သူရဲ့တဆိုင်ရတဆိုင်ရလေးကိုမမားပဲနဲ့မမှန်ကန်ကန်တုံးတက်အောင်လေ့ကျင့်ထားဖို့လိုပါလိမ့်မယ်အဲ့တော့ဘာလုပ်မလဲဆိုတဲ့အခါကျရင်အိမ်မှာ bath တီကိုကိုရထားတဲ့ bath တီကို master master dish တိုင်းပြောင်းကြည့်မယ်အဲ့လိုပဲ ear จิต နာจิต နောင်းတွေကိုလည်းဘာလုပ်မလဲဆိုတော့ဒီ pattern လေးကိုသုံးပြီးတော့ကြောကြည့်ကြရမယ်โอเคနော်ဟဲ့ဒါဆိုရင်ဒီနေ့အတွက်သင်ခန်းစာကတော့ဒီလောက်ပါပဲကြမသား